မိုးညင်းတွင်ကြာဆုံးခဲ့သူနှစ်ဦးနောက်ဆုံးခရီးလူတောင်းနဲ့ချီပို့ဆောင်အကြမ်းဖက်စစ်ကောင်စီရဲ့ပြစ်ခတ်မှုကြောင့်ကြာဆုံးခဲ့ရတဲ့ဤသူနှစ်ဦးရဲ့နောက်ဆုံးခရီးကိုဒီကနေ့မတ်လ26ရက်နေ့ကဒေသခံကြီးတွေတောင်းနဲ့ချီပို့ဆောင်ခဲ့ပါတယ်မနေ့ကစစ်ကောင်စီဖမ်းတီးထားသူတွေကိုပြန်လွတ်ပေးဖို့တောင်းဆိုရမှာပြစ်ခတ်ဖြုတ်ခွင်းလို့နေ့လယ်တနင်္လာလောက်မှာအောင်တပြေရက်ွက်3မှဥဝင်းဆွေ1 byte ထိမှန်ပြေဆုံးခဲ့ပါတယ်ရဲရဲပြည်အမြတ်သားကြီးပြည်အမြတ်သားကြီးစီမံတော့ဒီမိုကရေစီကိုဒီမိုကရေစီကိုလာရီလာရီဟာရတွေ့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 ဦးအောင်တက်ကဦးအောင်တက်ဘလုံးမီတက်ကြဘလုံးမီတက်ကညနေပိုင်းမှာလဲဆန္ဒပြလူငယ်တွေကိုလိုက်လံဖမ်းဆီးရာကနေမိုးဒါဆုတရာအောက်မှာပုန်းနေတဲ့အသက်21နှစ်အရွယ်ကိုဆိုးနိုင်ကိုပြစ်ခတ်လို့ဦးကောင်းပွင့်ထေဆုံးခဲ့တာဖြစ်ပါတယ်ပထမဆုံးကြာဆုံးခဲ့တဲ့ဥဝင်းဆွေရဲ့ဇာဗနာအခမ်းအနားကိုနေ့လယ်တနာီကမုံညင်းตายရသောတုတ်တံမှာမိတ္တကြိုခဲ့ပြီးကိုဆိုးနိုင်ထွန်းဇာဗနာအခမ်းအနားကိုတော့ညနေ3:00မှာပြုလုပ်ခဲ့ပါတယ်